Planning and managing communicative lessons တန်းမှာဆိုလို့ရှိရင်တော့အခုမှစပြီးတော့ English ဘာသာစကားသင်ကြားမယ့်ဆရာမတွေဒါမှမဟုတ်လို့ရှိရင် English ဘာသာစကားသင်ကြားပြီးတော့အတွေ့အကြုံရှိနေတယ်ဒါပေမဲ့ကိုယ့်ရဲ့ classroom ကို manage လုပ်တဲ့အခါ lesson plan ဆွဲတဲ့အခါမှာခက်ခဲရှိနေသေးတယ်ဆိုတဲ့ဆရာမတွေအတွက်သင်တော်တဲ့ course တစ်ခုဖြစ်ပါတယ်Planning and managing communicative lessons အတန်းမှာဆိုလို့ရှိရင်တော့ English ဘာသာစကားသင်ကြားတဲ့ဆရာမတယောက်အနေနဲ့ကျောင်းသားကျောင်းသူတွေကို communicative lessons တွေကိုဘယ်လိုမျိုး manage လုပ်ပြီးတော့ပို့ချပေးမလဲကျောင်းသားကျောင်းသူတွေကိုဘယ်လို manage လုပ်မလဲ activities တွေကိုဘယ်လို manage လုပ်မလဲ classroom space ကိုဘယ်လို manage လုပ်မလဲအစရှိတာတွေကိုသင်ကြားပေးသွားမှာဖြစ်ပါတယ်ဒါအပြင်မှာဆရာမတွေအနေနဲ့အတန်းတွေကိုသင်ကြားတဲ့အခါမှာကို့မှာကျောင်းသားများတဲ့အတန်းတွေရှိမယ်တယောက်တည်းသင်ရတဲ့ကျောင်းသားကျောင်းသူတွေရှိမယ်ဒါမှမဟုတ်လို့ရှိရင်ကျောင်းသားကျောင်းသူတွေမှာ level မညီနေတာမျိုးတွေရှိမယ်ကျောင်းသားကျောင်းသူတွေမှာ interest မတူနေတာမျိုးတွေရှိမယ်အဲ့ဒီခါကြလို့ရှိရင်ဆရာမတယောက်အနေနဲ့ကျောင်းသားကျောင်းသူတွေအားလုံး involve ဖြစ်လာအောင်ကျောင်းသားကျောင်းသူတွေအကုန်လုံး participate လုပ်လာအောင်ဘယ်လိုမျိုး classroom techniques တွေကိုသုံးပြီးတော့သင်ကြားမလဲဆိုတဲ့ classroom management techniques တွေကိုလည်းသင်ကြားပေးတော့မှာဖြစ်ပါတယ်ဒါအပြင်မှာ English ဘာသာစကားသင်ကြားတဲ့ဆရာမတွေအနေနဲ့ကိုယ့်ရဲ့ lesson ကို communicative ဖြစ်အောင်သင်ဖို့လို့အရေးကြီးပါတယ်အဲ့တော့ဒီ course မှာဆိုလို့ရှိရင်တော့ communicative lesson framework တွေကဘာတွေဖြစ်မလဲအဲ့တော့ communicative lesson frameworks တွေကိုအသုံးပြုပြီးတော့ lesson plan တွေကိုဘယ်လိုဆွဲကြမလဲ lesson plan ဆွဲတဲ့အခါကျလို့ရှိရင် detail ဖြစ်အောင် professional ဖြစ်အောင် practical ဖြစ်အောင်ဆွဲနည်းတွေကိုလည်းသင်ကြားပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီ course ကဘယ်လိုလူမျိုးတွေအတွက်သင်တော်ပါတယ်လဲပထမဆုံးအနေနဲ့ကတော့ English ဘာသာစကားသင်ကြားဖို့လို့အတွက်အခုမှခြေလှမ်းစနေတဲ့ဆရာမတွေအတွက်အများကြီးသင်တော်ပါတယ်နောက်ပြီးတော့ English ဘာသာစကားကိုသင်ကြားနေတယ်ဒါပေမဲ့ခုနကပြောခဲ့တဲ့ classroom management တွေ lesson planning တွေ lesson frameworks တွေမှာသိပြီးတော့ကိုယုံကြည်ချက်မရှိသေးဘူးလို့ထင်တဲ့ဆရာမတွေအတွက်လည်းအများကြီးသင်တော်ပါတယ်နောက်ထပ်ဒီ course ရဲ့အားသာချက်တစ်ခုကတော့ဒီ course မှာသင်ကြားခဲ့ရတဲ့ classroom management techniques တွေ lesson planning techniques တွေကို English ဘာသာစကားသင်ကြားတဲ့နေရာမှာမဟုတ်ဘဲနဲ့တခြားဘာသာစကားသင်ကြားတဲ့အခါတခြားဘာသာရပ်တွေသင်ကြားတဲ့အခါမှာလည်းပြန်ပြီးတော့အသုံးချလို့ရတာအားသာချက်တစ်ခုဖြစ်ပါတယ်ဒီ course ကိုဘယ်လိုပို့ချပေးသွားမှာလဲဒီ course ကတော့ training center ဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာမတွေအနေနဲ့ activities တွေ discussion တွေမှာတက်ကြွပါဝင်ရင်းနဲ့သင်ကြားသွားရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာမတွေက course ပြီးသွားတဲ့အခါကျလို့ရှိရင်ဒီ course မှာသင်ကြားခဲ့ရတဲ့ strategies တွေ techniques တွေကိုကိုယ့်ရဲ့အတန်းမှာချက်ချင်းပြန်ပြီးတော့အသုံးချနိုင်မဲ့ practical course တစ်ခုဖြစ်ပါတယ် The best English learning experience IH Yangon Mandalay